ကိုရိုနီယောလက်ထပ်ပြီးသွားတဲ့အခါကျလို့ရှိရင်အင်္ဂလိပ်ဝယ်ပြီးတူနေကြပြီအဲ့ဒီအင်္ဂလိပ်မှာခန်းစည်းအပြာလေးတွေတက်နေပြီးသွားရင်တသားရီမမီရလာတဲ့အချိန်ကျရင်ကျောင်းကပြန်လာရင်သူတို့တော့မဝယ်လာခဲ့ပြီသူတို့ကကိုယ်ပြေးလာပြီးကြုံနေအဆရှိဖြစ်ပေါ့အဲ့လိုစကားမျိုးတွေကိုရိုင်းရောပြောဘူးလားဒါမှမဟုတ်ပြောခံရဘူးလားအဲ့လူတွေတော့ပြောနေတယ်ဒါပေမဲ့လက်ရှိမှာတော့သူကကိုယ့်အပေါ်မှာကြည့်မဆိုင်ဘူးမကြာခဏစိတ်ဆိုးအောင်လုပ်တယ်အချိန်မပေးဘူးကိုယ်အလေးမထားဘူးဆိုတာမျိုးတော့ကြုံဘူးလားအဲ့ဒါကိုကပြန်ပြီးတော့ဖာထေးပြီးတော့သူကငါ့ကိုတကယ်ချစ်တာပဲနောက်အနာဂတ်မှာဒီလိုလုပ်မယ်လို့ပြောထားတာဆိုပြီးတော့ယုံကြည်ပြီးမျှော်လင့်ပြီးတော့လက်ရှိကာလမှာခံစားနေရဘူးလားအဲ့ဒါကိုအဲ့လိုလုပ်တဲ့ဟာကို future faking လို့ခေါ်တယ်ညှို့လင်းချက်အမှားတွေပြီးတာ manipulate လုပ်တဲ့နည်းလမ်းတစ်မျိုးပေါ့ဆိုလိုချင်တာကလက်ရှိပြစ္ဆုတ်ပံမှာကိုလိုချင်တဲ့အရာကိုရဖို့ဒါမှမဟုတ်ရင်ကိုယ့်ရဲ့အဖြစ်တွေကိုဖုံးဖို့အတွက်ကိုဖြစ်လာစရာအကြောင်းမရှိတဲ့အနာဂတ်ဂတိအကြီးကြီးဘလောက်တောင်မှယုံကြည်စရာကောင်းလဲလို့ပြောရင်အသေးစိတ်ကိစ္စလေးတွေကအစ detail ပြောပြတာမျိုးပေါ့ okay အဲ့တော့ဘာဖြစ်လို့ဒီနီလန်ကိုတုံးကြတာလဲဘာလို့ဒီနီလန်ကအလုပ်ဖြစ်တာလဲဆိုရင်လူသားတွေရဲ့အုံနောက်ကမျောလင်းချက်ကိုအယမ်းမှတ်ပါတယ်လူတွေရဲ့အုံနောက်ကမျောလင်းချက်နဲ့အသက်ရှင်နေဆိုတာမျိုးပေါ့နော်ဆိုတော့ဘာဖြစ်လို့လဲလို့ပြောရင်အနာဂတ်မှာကောင်းတာကြီးဖြစ်လာမယ်ဆိုပြီးတော့ယုံကြည်လိုက်တာနဲ့တပြိုင်နက်အုံနောက်ထဲမှာဒိုဖာမင်ဓာတ်တွေထွက်လာတယ်အဲ့တော့လက်ရှိခံစားနေရတဲ့နာကျင်မှုတွေဝေဒနာတွေကိုမိသွားတာမျိုးရှိတယ်ပေါ့ဆိုတော့ manipulate လုပ်တဲ့သူတွေကအနာဂတ်တွေကိုပြောနေပြီသူတို့ကကြားကောင်းအောင်လို့ပြောပြနေပြီဆိုရင်ကိုကသူတို့ပြောတာကိုနားထောင်လိုက်တာနဲ့တပြိုင်နက်ကိုပုံနောက်ကလိုက်ပုံဖော်တယ်ဒီအနာဂတ်ကိုလိုက်ပြီးတော့စဉ်းစားတယ်ဒီလိုစဉ်းစားလိုက်တဲ့အခါမှာအနာဂတ်မှာငါကောင်းတာဖြစ်လာမှာဒီဟာတွေဖြစ်မှာဆိုပြီးကိုယ့်ရဲ့စိတ်ထဲမှာကြည်နူးသွားတဲ့တပြိုင်နက်ဒိုဖာမင်ဓာတ်တွေထွက်လာတယ်အဲ့ဒိုဖာမင်ဓာတ်တွေကကိုယ့်ကိုသူနဲ့ပတ်သက်ပြီးတော့ကောင်းနေဆိုရဲ positive feelings ပေါ့နော်သူ့ပေါ်မှာခံစားချက်ကောင်းနေဖြစ်စေတယ်အဲ့လိုဖြစ်အောင်လေတမင်လို့ယူပြီးတော့ manipulate လုပ်တဲ့သူကပြောတာဖြစ်တယ်ပေါ့ဆိုတဲ့အခါကျတော့ကိုယ့်ရဲ့ပြော့ကွက်ကိုနင်းပြီးတော့သူတို့လိုချင်တာကိုရအောင်ယူတယ်သူတို့အမှားတွေကိုဖုံးကွယ်ဖို့ကြိုးစားတယ်ဒီနည်းလမ်းကို future faking လို့ကျွန်တော်တို့ခေါ်ပါတယ်အဲ့တော့ future faking မဖြစ်အောင်လို့ကိုကအဲ့လို future faking နဲ့လွှမ်းမိုးမခံရအောင်လို့ဘယ်လိုလုပ်မလဲဆိုအဓိကတော့အပြောတွေနဲ့မမျောသွားပါနဲ့နောက်ပြီးရင်လူတစ်ယောက်ကအနာဂတ်အကြောင်းပြောပြီးဆိုရင်ဒီအနာဂတ်အကြောင်းထဲမှာပဲမမျောသွားပဲနဲ့သူ့ရဲ့အတိတ်ကလောက်ရက်တွေကိုကျွန်တော်တို့ပြန်စဉ်းစားရမယ်ဒါအများသောအားဖြင့်သမီးစားတွေမှာရှိတတ်တဲ့ manipulation technique ဆိုပေမဲ့အလုပ်တွေမှာလည်းရှိတယ်လုပ်ငန်းခွင်ထဲမှာလည်းတထေးကနေပြီးတော့ငါတို့ကုမ္ပဏီစာချုပ်အသစ်ချုပ်ရတဲ့အချိန်ကျရင်မင်းကိုလာစာတိုးပေးမယ်ဆိုတာမျိုးပေါ့ဒါပေမဲ့လက်ရှိမှာတော့ overtime တွေဆင်းခိုင်းအလုပ်တွေအများကြီးခိုင်းပြီးတော့ကိုစိတ်ချင်းချက်အောင်လုပ်နေရမျိုးအဲ့ဒါမျိုးဆိုရင်လည်းဒါ future faking နဲ့ manipulate လုပ်ထားတယ်လို့ခေါ်လို့ရတယ်အဲ့တော့ပါဇက်ကဘလောက်ရွှေမိုးတွေငွေမိုးတွေရွာနေပါစေလက်ရှိကိုယ့်ပေါ်မှာလုပ်တဲ့အပြုအမူတွေကိုပဲသတိထားပြီးတော့ဆုံးဖြတ်ကြပါဆိုတာလေးကျွန်တော်ပြောချင်ပါတယ်နောက်တစ်ခုကတော့နောက်တစ်ပိုင်းမှာကျွန်တော်တို့ဒီလူတွေရဲ့မှုမှန်မှန်နဲ့တုံ့ပြန်မှုတွေနဲ့ manipulate လုပ်တဲ့ပုံစံပေါ့ intermittent reinforcement ဆိုတာလေးကိုကျွန်တော်ပြောပြပါမယ်အားလုံးပဲအတိအသတိနဲ့အေးချမ်းကြပါစေ